အားလုံးပဲမင်္ဂလာပါကျွန်တော်တို့ Online Institute YouTube Channel မှာကြိုဆိုပါတယ်ကျွန်တော်ဒီကနေ့ပြောပြပေးသွားမယ့်အပိုင်းကတော့ဆရာဦးအောင်နိုင်ရဲ့အစီအစဉ်ဖြစ်တဲ့ ACCA Foundation Level တဲ့က Recording Financial Transaction ဆိုတဲ့ဘာသာရပ်အကြောင်းဖြစ်ပါတယ်ဒီကနေ့အားဆိုရင်ဖြစ်အပိုင်းနံပါတ်16ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အပိုင်းနံပါတ်15အထိပြီးသွားပြီဒီကနေ့က16ပါအပိုင်းနဲ့အပိုင်းလေးတွေကတစ်ပိုင်းနဲ့တစ်ပိုင်းဆက်ဆက်နေတာဖြစ်တဲ့အတွက်အပိုင်းနံပါတ်16ကိုလေ့လာတော့မယ်ဆိုရင်ရှေ့ကအပိုင်းနံပါတ်15အထိကတော့မိမိတို့လေ့လာထားပြီးသားဖြစ်ရပါမယ်နောက်ဒီအစီအစဉ်ကတော့သင်တန်းသင်ဆရာဆရာမများအတွက်ရည်ရွယ်ထားခြင်းမဟုတ်ပါဘူးစင်ငိုင်းပညာကိုလေ့လာနေကြသောအကြောင်းသူကျောင်းသားများအတွက်သာရည်ရွယ်ထားခြင်းဖြစ်ပါတယ်။ဒီကနေ့ကျွန်တော် 2 column cash flow ရဲ့အပိုင်းကိုရောက်သွားပါပြီ။ရှေ့ကအပိုင်း15မှာတော့ကျွန်တော် theory တွေပြောထားခဲ့ပါတယ်ဗျ။အပိုင်း14အပိုင်း15က theory ပိုင်းဖြစ်ပါတယ်။အဲ့တော့ 2 column cash flow အဲ့တော့ 2 column cash flow မှာရှေ့ဆုံး column က date ရှိပါတယ်။ now အလယ်ကနောက်တစ်ခွက်က particular ရှိပါတယ် particular ကတော့အလွယ်ပြောရင်အကြောင်းအရာပေါ့ folio ကတော့အညွှန်းနံပါတ်ဖြစ်ပါတယ်အညွှန်းနံပါတ်ပါ now cash ရဘဏ်ရ column တစ်ခုရှိတယ်ကျွန်တော်တို့ရှေ့ပိုင်းမှာရှေ့ပိုင်းနေမှာ debit entry လေးလာခဲ့တုန်းက date particular folio ပြီးရင် amount ဆိုတဲ့ column လာပါတယ်အခု amount နေရာမှာ column တစ်ခုခွဲသွားတယ် cash နဲ့ ban နဲ့ဒါကြောင့်သူ့ကို2 column cash flow လို့ခေါ်ပါတယ် credit မှာလဲ debt particular folio ရှိတယ်ပြီးရင် amount နေရာမှာ cash နဲ့ ban ဆိုပြီးတော့ column နှစ်ခုခွဲထားတယ်ဒါကြောင့်သူ့ကို2 column cash flow လို့ခေါ်ပါအဲ့တော့2 column cash flow ကလုပ်ငန်းကြီးတွေမှာပဲထားလို့ရှိပါတယ် retailer လို့ခေါ်တဲ့ပုံမှန်လက်လီဆိုင်လေးတွေမှာတော့ cash account တစ်ခုပဲထားတယ်လုပ်ငန်းကြီးလာပြီဆိုရင်ဒီလုပ်ငန်းမှာငွေတွေဝင်လာတာရှိသလို cash နဲ့ဝင်လာတာရှိသလိုချက်နဲ့လည်းဝင်လာနိုင်တာရှိတယ်။ပေးရတဲ့အခါမှာလည်း cash နဲ့ပေးရသလိုချက်နဲ့ပေးရတဲ့အခါလည်းရှိတတ်တယ်။ဒါကြောင့် column နှစ်ခုထားတာပါ။အဓိကမှန်ရမှာဒီ cash အဝင် trap ဖြစ်တယ်ဆိုရင် cash column မှာ record လုပ်ပေါ့။ shell amount နဲ့အဝင် trap ဖြစ်တယ်ဆိုရင်တော့ bank column မှာ record လုပ်တာပါပဲ။နောက်တစ်ခုကကျွန်တော်တို့ရှေ့ပိုင်းမှာတော့debit entry အကြောင်းနေဆရာတို့လေ့လာခဲ့တယ်။အဲ့လို debit entry အကြောင်းလေ့လာတဲ့အခါမှာမိခွန်းတစ်ခုကိုတွေ့ရင် standard တစ်ခုကိုတွေ့ရင် account တစ်ခုဖွင့်ခဲ့တယ်။ debit တစ်ခု credit တစ်ခုအဲ့လိုဖွင့်ခဲ့တယ်။အခုဒီမှာကတော့အဲ့လိုဆရာတို့စာရင်းတစ်ခုဖွင့်ပြီးတော့ debit credit စာရင်းသွင်းစရာမလိုပါဘူး။အဓိကအမှတ်မှာဒီငွေဝင်ငွေထွက်ကိုပဲမှတ်မှာဖြစ်ပါတယ်။ဟုတ်ပြီနော်။အဓိကအမှတ်မှာဒီငွေဝင်ငွေထွက်ကိုပဲမှတ်ငွေတွေဝင်လာသလားအဝင်ပြမယ် debit ငွေတွေထွက်သွားသလားအထွက်ပြမယ် credit ဒါပဲအဲ့လိုအဝင် swap ကိုပဲ record လုပ်တခုရှိတာက cash နဲ့အဝင် swap ဖြစ်ရင်တော့ cash column မှာ record လုပ်မယ် shell amount နဲ့အဝင် swap ဖြစ်ခဲ့ရင်တော့ bank column မှာအလုပ်လုပ်ဒါပဲဟုတ်ပြီနော်အဲ့တော့ခေါင်းစဉ်တက်တဲ့အခါမှာ 2 column cash flow for the month on ဆိုပြီးတော့ရေးဆွဲခိုင်းတဲ့လကိုနောက်ကထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံစံလေးတစ်ပုဒ်ဆက်တွေ့ကြည့်မယ်နော်ပုံစံလေးတစ်ပုဒ်တွေ့ကြည့်ပါမယ် question 1ပေါ့ကျွန်တော်တို့ဒီနေ့ပုံစံလေးတစ်ပုဒ်တွေ့ကြည့်ရအောင်အဲ့ question 1ရဲ့ require လေးကိုတစ်ချက်ကြည့်လိုက်နော် require 2 column cash flow for the month of July ကျွန်တော်တို့ဒါဆိုရင် 2 column cash flow ဒီ July လအတွက်ရေးဆွဲရမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်ကဒီနေရာမှာ for the month of now မှာဒီလိုင်းလို့ထည့်လိုက်ပါတယ်ဟုတ်ပြီเนาะအဲ့တော့နောက်တစ်ခုအဲ့တော့နောက်ဘာတွေ့လဲနောက်ဆက်ကြည့်အောင်မေခွန်းလေးကိုဇူလိုင်လ1ရက်နေ့မှာ balance BD ဖြစ်ပါတယ် opening balance ပေါ့အလွယ်ပြောရင် balance BD ပေါ့ balance ချန်ဒီ800ဖြစ်ပါတယ် balance ချန်က800 balance ချန်ဆိုတော့ bank column မှာဆင်းသွင်းပါမယ်နောက်တစ်ခုအဲ့ဒီတရက်နေ့မှာပဲ cash လက်ချံကဟောဒီမှာ5ချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ရှေ့ပိုင်း theory ပိုင်းနေ့မှာလည်းပြောခဲ့ပါတယ်ဘာပြောခဲ့သလဲဆိုတော့ cash column ဤတရက်နေ့တွင်ရှိသော opening balance သည်အမြဲတမ်း debit
ဘန်ကောလန်ဤအိုပန်နီကတော့ဘာမပြောမထားရင်တဲ့ပြကနန်းကိုခွင်ခန့်ရေးထားရင်တော့၎င်းအိုဘာထွက်ဘာမပို့ထုံးဝေဟုပြောထားရင်တော့၎င်းခရက်ဒစ်လို့ပြောခဲ့ပါတယ်အဲ့တော့ဒေတာဘီဟောဒီမှာ cash လန်းချန်ကလေးက၅ချက်ရှိတယ်အဲ့တော့အဲ့ဒီ cash လန်းချန်ကအမြဲတမ်း debit မှာသွင်းမှာမယ်ဒီမှာဘန်လန်းချန်ကတော့800ရှိတယ်အဲ့ဒီဘန်လန်းချန်ဒီလဲဘာမပြောမထားတဲ့အတွက်သူလဲ debit မှာဆင်းသွင်းရပါတကယ်လို့ဒါကနန်းကိုခွင်ခတ်ထားတာပဲဖြစ်ဖြစ် over draw လို့ပြောထားတာပဲဖြစ်ဖြစ်အဲ့ဒါဆိုတော့ credit မှာဆင်သွင်းရအဲ့တော့ဒါဆိုရင်ကျွန်တော်တို့စရင်သွင်းလိုက်ကြရအောင်အဲ့တော့ဇူလိုင်လ1ရက်နေ့ဖြစ်ပါတယ်ဇူလိုင်လ1ရက်နေ့သူက balance BD လို့ပြောထားပါတယ်ဒါကြောင့် balance BD လို့ရေးလိုက်ပြီအဲ့တော့ cash လက်ချံဒီ5ချက်5ချက်ရေးပါဘယ်လဲကျန်က800ဖြစ်တဲ့အတွက်ကျွန်တော်800လို့ရေးလိုက်ပါတယ်။ဟုတ်ပြီနော်။အဲ့တော့ဒါဆိုရင်ကျွန်တော်နောက်တစ်ရက်ကိုဆက်ဖက်ကြည့်တော့နှစ်ရက်နေမှာ catch for officer အရေးကြီးတာက officer ဖြစ်ပါတယ်။အဲ့တော့ရှေ့ပိုင်းနေမှာဆရာပြောခဲ့တယ်။ contract အကြောင်းလေးပြောခဲ့ပါတယ်။ contract နှစ်မျိုးရှိတယ်လို့ပြောခဲ့တယ်။ number 1 contract the pay cash into bank ဘဏ်ကငွေအပ်တယ်။အဲ့တော့ဆိုရင်ဘလို့ debit credit ရေးတယ်လဲဆိုရင်ဘဏ်မှာ debit cash မှာ credit လို့ရှေ့ပိုင်းနေမှာပြောခဲ့ပြီးသားနော်ဒုတိယ contract ကလုပ်ငန်းသုံးရုံးသုံးကိစ္စအတွက်ဘဏ်မှာငွေထုတ်ခြင်းပေါ့အဲ့ဒါကိုကြတော့ office cash office you business cash business you လို့ပြောထားမယ်လို့ပြောခဲ့တယ်အခုဒါဆိုရင်အဲ့လိုဘဏ်ကနေငွေထုတ်ရင်တော့တဲ့ဘဏ်မှာ credit နဲ့ cash မှာ debit ရရအဲ့ဆိုရင်တရားမာဒီ contract နှစ်မျိုးရှိတယ်ဘဏ်ကငွေအဲ့ရင်ဘဏ်မှာ debit cash မှာ credit ဘဏ်ကနေငွေထုတ်တယ်ဆိုရင်ဘဏ်မှာ credit cash မှာ debit ဒါပဲနော်အခု office cash ကိုတွေးလိုက်တော့တဲ့ဘဏ်ကနေငွေထုတ်တာဖြစ်တယ်အဲ့တော့ဘဏ်ကနေငွေထုတ်လိုက်တော့ဘဏ်မှာ credit နဲ့ cash မှာ debit ရေးပါမယ်အဲ့တော့ဘဏ်မှာဟာဒီမှာ credit 40ထွက်ပါမယ် cash မှာ debit 40ဝင်ပါမယ်အဲ့တော့ contract ဆိုရင် debit credit အဲ့လိုအပြန်အလှန်ရေးရမှာဖြစ်ပါတယ် contract ဆိုရင် debit credit အပြန်အလှန်ရေးရမှာဖြစ်ပါတယ်အဲ့တော့ July လ2ရက်ဆိုတော့ July လ2ရက်အပြန်အလှန်တိတ်တက်ပါ2ရက်အဲ့တော့ဘဏ်မှာထွက်နေတဲ့ဘယ်ကိုသွားတာလဲမေးရင်အဲ့ဒါ cash account ကိုသွားတယ်အလားတူပဲဟောဒီ cash မှာ debit ဝင်နေတယ်ဘယ်ကလာတာလဲမေးရင် bank account ကလာတယ်ပြီးပြီအဲ့တော့ control ဆိုရင် debit credit အပြန်အလှန်နှစ်ခါရေးပါမယ်အဲ့လိုရေးတိုင်းရေးတိုင်း folio မှာ c လို့ရေးပေးပါ c ဆိုတာ control သင်္ကေတဖြစ်ပါတယ်နော် control သင်္ကေတဒါပဲ control သင်္ကေတနောက်ပိုင်းမှာနောက်ပိုင်းမှာအညွှန်းလေးတက်ချင်တယ်ဆိုရင်အောက်မှာဆရာတို့ကဘယ်လိုကျွန်တော်တို့ဘယ်လိုတက်လို့ရလဲဆို C equal to control လို့တက်ပေးလိုက်ရင်ရပါတယ် C equal to control လို့တက်ပေးလိုက်ရင်ရပါတယ်နော် C equal to control လို့အညွှန်းလေးတက်ပေးလိုက်ရင်လည်းရပါတယ်ဟုတ်ပြီနောက်တစ်ရက်ဆက်သွားမယ်အဲ့တော့3ရက်နေ့မှာပိတ်ပေးပါသည် sundry expenses ဆိုတော့ attributary စရိတ်ပေါ့sundry expense ကို general expense လို့လည်းသုံးပါတယ် attributary စရိတ်အတွက် in cash ငွေနဲ့ပေးလိုက်တယ်နော်ငွေနဲ့ပေးလိုက်တော့ငွေထွက်ပါမယ်နော်ငွေနဲ့ပေးလိုက်တော့ငွေထွက်မယ်ဘယ်လောက်ထွက်မလဲလို့မေးရင်3ချက်ပါဒီကောမှာ3ချက်ရေးထားပါတယ်နော်အဲ့တော့3ချက်ပြီးသွားပြီဘယ်နှစ်ရက်နေ့လဲကြည့်လိုက်ကြရအောင်3ရက်နေ့ဖြစ်ပါတယ်ဇူလိုင်လ3ရက်နေ့ဖြစ်ပါတယ်ဘယ်ကိုသွားတာလဲမေးရင် sundry expense sundry expense အကောင့်ကိုသွားတယ်နော် now တရက်ဆက်သွားပါမယ်နောက်တရက်က august ဘောနဲ့ ghost နဲ့တွဲရင်ပါချီဖြစ်ပါတယ်ဝယ်ပါတယ်ပိတ်ပိုင်ချက်ချက်နဲ့ပြလိုက်တယ်190
လေးရနေ့မှာကုန်ပစ္စည်းဝယ်တဲ့ချက်နဲ့ပြလိုက်တယ်ဆိုတော့တကယ်အဖြစ်စဉ်းစားရင်တော့ပန်ချီမှာဒက်ဘစ်နဲ့ဘဏ်မှာ credit ပေါ့နော်ကုန်ပစ္စည်းဝယ်တဲ့အတွက်ချက်နဲ့ပြလိုက်တာကိုအဲ့တော့ဘဏ်ကနေထွက်ပါမယ်ဘယ်လောက်ထွက်မလဲမေးရင်190ပါဇူလိုင်လလေးရနေ့မှာဘယ်ကိုသွားတာလဲမေးရင်ပါချစ်အကောင့်ကိုသွားတယ်နော်ပါချစ်အကောင့်နောက်တစ်ရက်ပါ9ရက်နေ့မှာကက်ဆေးတူဒိတ်ဒီနေ့လက်ငင်းရောင်းနေ86ပြက်လက်ငင်းရောင်းရင်ငွေတွေဝင်လာမှာဖြစ်တယ်တဲ့နော်ငွေတွေဝင်လာပါမယ်ကက်တွေဝင်လာမယ်86ဘယ်နှစ်ရက်နေ့လဲဇူလိုင်လ10ရက်ပါဒီကားလာတာလေလို့မေးရင်ဆေးအကောင့်ကလာတယ်ဒီအကောင့်မှာ Now July လာ9ရက်နေ့မှာ receipt from sorry ပါ pay cash into bank နဲ့ pay cash into bank အဲ့ဒါ contra ဖြစ်ပါတယ် contra ပါ contra ပါအဲ့တော့ contra pay cash into bank ဆိုတော့ bank ကိုငွေအပ်တာဖြစ်တယ်ဘဏ်ကငွေရတော့ဘဏ်မှာ debit နဲ့ cash မှာ credit ပါအဲ့တော့ဘဏ်မှာ debit ဖြစ်ပါတယ်80 cash မှာ credit ဖြစ်ပါတယ်80 contra ဆိုရင်အပြန်အလှန်ရေးပါမယ် July လ9ရက်နေ့ပါ9ရက်နေ့အဲ့တော့ဘဏ်မှာဝင်နေတဲ့ဘေကားလာတာလဲလို့cash account ကလာတယ်အဲ့တော့ cash မှာ trade နေတဲ့ဘယ်ကိုသွားတာလဲလို့မေးရင် bank account ကိုသွားတယ်အဲ့တော့ folio မှာ c လို့ရေးပြပါ contra သင်္ကေတဖြစ်ပါတယ်နောက်တစ်ခုပြောချင်တာကအဲ့လို bank ကိုငွေအပ်တယ်ဆိုရင် bank ကိုငွေအပ်တယ်ဆိုရင်တခုတော့ရေးပြပါဒီပိုစစ်လို့ပြပြပါဘဏ်ကငွေအပ်တယ်ဆိုရင်ဒီပိုစစ်ဖြစ်ပါတယ်ကျွန်တော်တို့အနှံခြင်းလို့အဓိပ္ပာယ်ရပါတယ်ဘဏ်ကနေငွေထုတ်ရင်ရေးစရာမလိုဘူးဘဏ်မှာငွေသွားအပ်ရင်တော့ဒီပိုစစ်လို့ပြပြပါနောက်တစ်ရက်12ရက်နေ့ receipt from Billius ပီလီဝစ်ဒီကနေချက်လက်မနဲ့ရပါတယ်12ရက်နေ့ပါဘလောင်းရလိုက်လဲလို့မေးရင်26 12ရက်နေ့မှာပီလီဝစ်ဒီကနေချက်နေရတယ်တဲ့26အဲ့တော့ဒါဆိုဘန်းမှာဝင်မမယ်ချက်နေရတော့26ဘယ်နှစ်ရက်နေ့မှာရလိုက်တာလဲမေးရင်ဇူလိုင်လ12ရက်ဖြစ်တယ်ဘေကားလာတာလေပီလီယူဝဲနောက်တည့်ရစနေရနေ့ပြီးရင်19ရက်နေ့မှာ bogus forecast bogus ကုန်ပစ္စည်းတွေဝယ်တဲ့ forecast test နဲ့ပြီးလိုက်တယ် debit credit ရရင်တော့ပါချေးမှာ debit cash မှာ credit ပေါ့19ရက်နေ့မှာနော်အဲ့တော့ cash ကနေထွက်ပါမယ်18ပြက်ဇူလိုင်လ18ရက်ပါအဲ့တော့ဘယ်ကိုသွားတာလဲလို့မေးရင်ပါချီအကောင့်နောက်စနေရနေ့ပြီးသွားရင် sorry 19ရက်နေ့ပြီးသွားရင်ကက်ဆေးတူဒိတ်ဒီနေ့လက်ငင်းရောင်းနေ19ရက်နေ့ပါလက်ငင်းရောင်းတော့ငွေတွေဝင်လာပါမယ်188ဖြစ်ပါတယ်ဘယ်ကားလာတာလဲလို့မေးရင်ဆေးအကောင့်ကလာတယ်အဲ့တော့ဘယ်နှစ်ရက်နေ့လဲဆိုတော့19ရက်နေ့ဖြစ်ပါတယ်
နောက်တစ်ရက်ကိုသွားပါမယ်20ရင်းနေမှာ pay cash into bank အဲ့ဒါ contra ဖြစ်ပါတယ်ခင်ဗျ contra ဖြစ်ပါတယ် pay cash into bank ဆိုတော့ bank ကိုငွေအပ်တာပေါ့ bank မှာ debit cash မှာ credit 20ရင်းနေ120 bank ကိုငွေရတော့ bank မှာ debit ပါ cash မှာ credit ပါ120 July 20ရင်းနေပါအပြန်အလှန်ရေးပါမယ်အဲ့တော့ဘန်မာဝင်နေတယ်ဘယ်ကလာတာလဲလို့မေးရင် cash account ကလာတယ်လာတော့ပဲ cash မှာထွက်နေတယ်ဘယ်ကိုသွားတာလဲလို့မေးရင် bank account ကိုသွားတယ်အပြန်အလှန်ရေးတာအဲ့တော့ bank ကို add ဖြစ်တဲ့အတွက် bank ကို add ဖြစ်တဲ့အတွက် deposit လို့ရေးပြီးပါဒီပိုစစ်ဖြစ်ပါလေအဲ့တော့ဒီဘက်မှာလဲဒီပိုစစ်လို့ရေးပြီးပါဒီပိုစစ်ဖြစ်ပါလေအဲ့တော့နောက်တစ်ရက်ပေါ့20ရက်နေပြီးတော့ပိတ်ပေးပါသည်နော်အဲ့လိုပိတ်လို့စပြောရင်ကိုယ်ကပေးထားရ MNU have bank ကိုပေးတယ် by challenge နဲ့ပြီးတော့ challenge နဲ့ပေးပါတယ်250ဖြစ်ပါတယ်250ပေးလိုက်ပါတယ်24ရက်နေပါအဲ့တော့ဘဏ်ကနေထွက်ပါမယ်250ဇူလိုင်လ24ရက်နေ့ဘယ်သူကိုပေးတာလဲ MNU happen MNU happen ရောက်ပါနောက်တည့်ရက်29ရက်နေ့မှာ pay cash for stationery စာရေးကိရိယာအတွက်တကြက်ပေးလိုက်အဲ့တော့ cash နဲ့ပေးလိုက်တော့ cash ကထွက်ပါတကြက်29ရက်နေ့ဖြစ်ပါတယ်ဘယ်ကိုသွားတာလဲ stationary account နောက်29ရက်နေ့ပြီးတော့30ရက်နေ့မှာ draw from bank bank မှာထုတ်တယ် for office cash ဆိုတော့အဲ့ဒါ contra ဖြစ်ပါတယ်30ရက်နေ့မှာ contra the office cash ဆိုတော့ bank ကနေငွေထုတ်ပါတယ် bank မှာ credit cash မှာ debit ဖြစ်ပါတယ် bank မှာ credit 15ပါ cash မှာ debit 15ဖြစ်ပါတယ်အဲ့တော့ရက်စွဲက July 31ပါဇူလိုင်31အဲ့တော့ cash မှာဝင်နေတယ်ဘယ်ကလာတာလဲမေးရင် bank account ကလာတယ် bank မှာထွက်နေတယ်ဘယ်ကိုသွားတာလဲမေးရင် cash account ကိုသွားတယ်ဒါပဲဟုတ်ပြီနော်အဲ့တော့ဆရာတို့အဲကျွန်တော်တို့ဒါကတော့ entry ဆက်ရင်းသွင်းလိုက်တာဖြစ်ပါတယ်အဲ့တော့ဒီနေ့အပိုင်းနံပါတ် 16 ကတော့ဒီမှာပဲကျွန်တော်ရန်နာလိုက်ပါမယ်အဲ့တော့နောက်တစ်ပိုင်းအပိုင်းနံပါတ်19ကျမစီရင်ပိတ်တာလေးကျွန်တော်ဆက်သွားမှာဖြစ်ပါတယ်ခင်ဗျအခုကျွန်တော်တို့တင်ဆက်နေတဲ့ဒီအစီအစဉ်လေးကိုကျွန်တော်တို့ရဲ့ဒီ online institute youtube channel မှာအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ဖို့မမေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်